နိုင်ငံခြားသားတွေအံ့ဩသွားရတဲ့မြမရိုးရာဒလေထူ9ခုကျမတို့နေ့စဉ်ဖြတ်သန်းနေရတဲ့ဘဝတွေမှာကျမတို့အတွက်ရိုးရိုးလေးဖြစ်နေပေမဲ့ကမ္ဘာလက်ခီးတွေနဲ့နိုင်ငံခြားသားတွေမြန်မာပြည်ကိုရောက်လာတဲ့အခါမှာဒါကဘာကြီးလဲဆိုပြီးတအံ့တော်ဖြစ်သွားစေတဲ့မြမရိုးရာဒလေ9ခုနံပါတ်5နှက်ခမ်းနဲ့အတန်ပေးပြီးခေါ်တဲ့ဒလေဒါကတော့တကယ်ကိုရည်စရာကောင်းတဲ့အချက်ပါလက်ဖက်ရည်ဆိုင်စားတောက်ဆိုင်တွေမှာစပွဲတို့ကိုခေါ်တဲ့အခါကျမတို့မြန်မာလူမျိုးတွေဟာနှက်ခမ်းနှစ်ဖက်ကိုစို့ပြီးတော့အနမ်းပေးတဲ့အတန်မျိုးလုပ်ပြီးခေါ်လေးရှိပါတယ်။ဒါကိုနိုင်ငံခြားသားတွေကပထမဆုံးကြားတဲ့အခါမှာငါ့ကိုနမ်းနေတာလားဒါမှမဟုတ်ဘာတန်ကြီးလဲဆိုပြီးကြောင်သွားတတ်ကြပါတယ်။ဒါဟာမြန်မာပြည်ရဲ့ရင်ကျေးပြူငါတဲ့ခေါ်ဆိုနည်းတစ်မျိုးဖြစ်နေတာကိုသိသွားတဲ့အခါမှာတော့သူတို့အတွက်ဒါဟာတကယ်ကိုအမှတ်တရဖြစ်သွားကြပါတယ်။နံပါတ်4တနက်ခါနောက်တစ်ခုကတော့တနက်ခါပါပဲနိုင်ငံခြားသားတယောက်မြန်မာပြည်ကိုခြေချလိုက်ပြီဆိုတာနဲ့ပထမဆုံးမြင်ရမှာကပါးပြင်ပေါ်မှာအဝါရောင်အကွက်လေးတွေနဲ့လူတွေကိုပါသူတို့ကဒါကိုမြင်တဲ့အခါမျက်နှာမှာဘာတွေပေးနေရလဲဒါမှမဟုတ်ဒါကမိတ်ကပ်လားဆိုပြီးမေးလို့ရှိပါတယ်တနက်ခါဟာနှစ်ပေါင်းထောင်ချီကလေးကသုံးဆွဲလာတဲ့တဘာဝနေလောင်ကခရင်ဖြစ်တယ်ဆိုတာသိသွားတဲ့အခါမှာတော့သူတို့ကတကယ်ကိုအံ့ဩသွားကြပါတယ်အထူးသဖြင့်ကလေးလေးတွေရဲ့ပါးပေါ်မှာဘလူးကွက်ကလေးတွေပန်းပွင့်ပုံလေးတွေနဲ့မြင်ရတာကိုသူတို့က so cute ဆိုပြီးတော့အရန်ကိုသဘောကျကြတာပါနံပါတ်3အချက်လက်ဖက်အရွက်ကိုစားတဲ့ထူးခြားတဲ့ဒလေတတိယတစ်ခုကတော့လက်ဖက်ပါကမ္ဘာပေါ်မှာလက်ဖက်ရည်ကိုတောက်တဲ့နိုင်ငံတွေအများကြီးရှိပေမဲ့လက်ဖက်ရွက်ကိုစားတဲ့နိုင်ငံကတော့မြန်မာနိုင်ငံအပါအဝင်အနည်းငယ်ပဲရှိပါတယ်လက်ဖက်တုပ်ကိုနိုင်ငံခြားသားတွေမြည်ဆန်းကြည့်တဲ့အခါမှာအချို့အချင်းအဆက်နဲ့ဖန်ရတာတွေပေါင်းဆက်နေတာကိုသူတို့ရှာပြမှာအသစ်အဆန်းဖြစ်နေတတ်ပါတယ်လက်ဖက်ရည်တောက်ရင်အိတ်မပျော်ဘူးလက်ဖက်တုပ်စားရင်လည်းအိတ်မပျော်ဘူးဆိုတဲ့အချက်ကိုသူတို့သိသွားတဲ့အခါမှာတော့ဒါဟာမြန်မာပြည်ရဲ့ energy salad ပဲဆိုပြီးနာမည်ပေးထားကြပါတယ်နံပါတ်2လုံကြီးဒုတိယအချက်ကတော့ကျမတို့အမျိုးသားတွေဝတ်ဆင်တဲ့လုံကြီးပါပဲအနောက်နိုင်ငံသားတွေအတွက်တော့အမျိုးသားတွေစကတ်လိုမျိုးအဝတ်စားဝတ်ထားတာဟာအတော်လေးကိုထူးဆန်းပါတယ်ဒါပေမဲ့လုံကြီးဟာမြန်မာပြည်ရဲ့ပူအိုက်တဲ့ရာသီဥတုနဲ့ဘလောက်ကိုင်းညီတယ်လေဝင်လက်ထွက်ဘလောက်ကောင်းလဲဆိုတာသူတို့သိသွားတဲ့အခါမှာတော့တချို့ဆိုရင်ဝယ်တော်ဝတ်ကြည့်ကြပါသေးတယ်အထူးသဖြင့်လုံကြီးကိုခါးမှာကျွမ်းကျင်စွာပြန်ဝတ်ပြလိုက်တဲ့အခါမှာတော့ magic တစ်ခုလိုမျိုးသူတို့အံ့ဩသွားရတာပါနံပါတ်1အင်းလေးကခြေထောက်နဲ့လှေလော်တဲ့ဒလေနောက်ဆုံးတစ်ခုကတော့ကဘာကျော်တဲ့အင်းလေးကခြေထောက်နဲ့လှေလော်တဲ့ဒလေပါကဘာပေါ်မှာဘယ်နေရာမှမရှိတဲ့ဒီလောက်ခတ်ပုံကိုမြင်ရဖို့နိုင်ငံခြားသားတွေဟာအင်းလေးကန်ဒီတကူးတကလာကြပါတယ်လက်နှစ်ဖက်ကိုအာမကိုပဲခြေထောက်တစ်ဖက်ထက်နဲ့လှေကိုဟန်ချက်ညီလှော်ခတ်ရင်ငါးဖက်နေရာကိုမြင်ရတဲ့အခါသူတို့ဟာဒါလူသားတွေလားဒါမှမဟုတ်ကျုံးမကစားသမားတွေလားဆိုပြီးတော့အန်အော်တကြီးဓာတ်ပုံတွေတစ်ဖက်ဖက်ရိုက်ကြပါရယ်ဒါဟာမြန်မာပြည်ရဲ့အလှပဆုံးနဲ့အထူးခြားဆုံးမြင်ကွင်းတွေကတစ်ခုပါပဲကဲအခုပြောပြသွားတဲ့၅ချက်ထဲမှာတင်ရောဘယ်အချက်ကိုအကြိုက်ဆုံးလဲဒါမှမဟုတ်နိုင်ငံခြားသားတွေအံ့ဩသွားတာကိုကိုယ်တိုင်မြင်မှုတဲ့တခြားဒလဲတွေရှိသေးရင်လည်း comment မှာရေးခဲ့ပေးကြပါအောင်နော်ဒီလိုစိတ်ဝင်စားစရာကောင်းတဲ့ဗဟုသုတတွေနဲ့ first တွေကိုအမြဲသိချင်နေဆိုရင်တော့ကျမတို့ရဲ့ channel ကို subscribe လုပ်ထားဖို့မမေ့ကြပါနဲ့ဦးနော်